Hello မင်္ဂလာပါခင်ဗျာဟုတ်ကဲ့ကျွန်တော်နာမည်ကျော်နေရှိပါကျွန်တော်ဒီနေ့ပြောပြမယ် Facebook page ရဲ့ Creator Studio ရဲ့ update အကြောင်းလေးဖြစ်ပါတယ်အဲ့ဒီ update မှာဘာတွေပါတယ်ဘာတွေ feature ပိုင်းတွေပါတယ်ပြီးရင်ကျွန်တော်အဲ့ဒီ feature ပိုင်းကျွန်တော်ဘယ်လိုမျိုးအသုံးပြုသွားမလဲဘယ်လို use လုပ်သွားမလဲဆိုတော့ step by step ကျွန်တော်ပြောပြသွားမှာနော်ဟုတ်ကဲ့ကျွန်တော်ဒီမှာ Creator Studio ရဲ့ Creator Studio ထဲကိုတွားလိုက်အောင်ကျွန်တော်ဒီမှာဖွင့်ထားပြီးတော့ရှိတဲ့အတွက်ကျွန်တော်ဖွင့်ထားပြီးတော့ထဲကနေတွားပါမယ်ဟုတ်ကဲ့ကျွန်တော်ဒီကိုလာပြီးတော့ကျွန်တော်ဒီမှာရှိရထားမျိုးမျိုးရှိရပါတော့ကျွန်တော်တို့ monetization အတွက်ဆိုတော့တွားမယ်ဆိုတော့ဒီမှာကျွန်တော်တို့မှာပြဿနာတွေအမျိုးမျိုးကြုံတွေ့နိုင်တယ်အဲ့ဒီပြဿနာတွေကျွန်တော်တို့ဘယ်လိုဖြေရှင်းသွားမလဲပေါ့နော်ဒီမှာအမျိုးမျိုးရှိပါတယ်ဒီ brand color မှာလည်းအစပေါ့နော်ဒါတွေကိုကျွန်တော်တို့ဘယ်လိုမျိုးဖြေရှင်းသွားမလဲဆိုတော့ကျွန်တော် step by step ကျွန်တော်ပြမယ်ဟုတ်ကဲ့ကျွန်တော်ဒီမှာဒီကျွန်တော်တို့ရဲ့ဒီ desktop ရဲ့ဒီ left side မှာပေါ့နော်ဒီတိတိလေးဒီ icon လေးပါပါဒီ icon လေးကိုကျွန်တော်တစ်ချက်နှိပ်မယ်ဒီ pop up မှာဒီ icon လေးပေါ်လာပါနော်ဟုတ်ကဲ့ဒါအောင်နှိပ်ကျွန်တော်ဒီပုံစံလာပါဒါကြောင့်ကျွန်တော်တို့အခု Facebook page creator ရဲ့ update တခုလို့ကျွန်တော်ပြောရင်ရပါတော့ဒါကြောင့်အခုမှပူနွေးနွေးလေးရောက်လာတာဖြစ်ပါတယ်ဒါကိုကျွန်တော်တို့ဘယ်လိုမျိုးအသုံးလုပ်သွားမလဲဆိုတော့ကျွန်တော်ပြောပြမှာပေါ့နော်ဟုတ်ကဲ့ကျွန်တော်တို့ဒီ creator studio ထဲမှာကျွန်တော်တခုခု problem ဖြစ်နေတဲ့ဒီ Facebook page နဲ့ကျွန်တော်တို့ update ပေးတဲ့ဥစ္စာကျွန်တော်တို့ကြိုက်သည်ရှိတယ်မကြိုက်သည်ရှိတယ်တကယ်တခုဆိုလို့ရှိရင်တကယ်လည်းဟုတ်နော်အဲ့ဒီအတွက်တင်လည်းမဟုတ်ပါဘူးတခြားသော feature ပိုင်းမှာတခြားသောပြဿနာပိုင်းမှာဒီ Facebook creator ထဲမှာကျွန်တော်တို့တခြားသောပြဿနာတွေကြုံတွေ့တယ်တခြားသော issue တွေရှိရပါတော့တကယ်လည်းဆိုရင် monetization အတွက် issue ပြောမလားဒါမှမဟုတ် creator အတွက် issue ပြောမလားအဲ့ဒီ issue တွေအားလုံးကိုကျွန်တော်ဒီကနေ solve လုပ်လို့ရပါတယ်ဘယ်လို solve လုပ်မလဲဆိုတော့ကျွန်တော်ပြောပြမှာနော်ဒါ input problem ဖြစ်ပဲပြီးရင် suggest new feature ပဲ and water ပေါ့နော်ကျွန်တော်တို့မှာပြဿနာရှိတဲ့ဥစ္စာကျွန်တော်အားလုံးကိုရွေးပြီးသွားလို့ရတယ်ဒါပေမဲ့ of course ကျွန်တော်တို့မှာများသောအားဖြင့်ပြဿနာ report problem ဖြစ်ပါတယ်အဲ့ဒီ report problem ဆိုကျွန်တော်တို့ဒီမှာ Facebook မှာအမျိုးမျိုးကြုံတွေ့ရတဲ့ပြဿနာပေါ့နော်ဟုတ်ကဲ့ကျွန်တော်အဲ့မှာဆို report problem နဲ့ကြည့်မယ်ဒါမှမဟုတ်ဒါတစ်ချက်နဲ့ကြည့်မှာဘယ်လိုမျိုးလာလဲဆိုတော့ဥစ္စာပေါ့နော်ဒါတွေတစ်ခုချင်းသွားမယ်သွားပြီးဆိုကျွန်တော်ဒီမှာပြဿနာရှိတဲ့ဥစ္စာကျွန်တော်ဒီမှာအားလုံးရေးပြီးသွားပါမယ်ရေးပြီးသွားပြီးမှကျွန်တော်ဒီမှာဘယ်အတွက်တောင်းမလဲတကယ်လည်း Facebook တောင်းမလား Instagram တောင်းမလားဒါမှမဟုတ် Facebook and Instagram ဒါနှစ်ခုစလုံးအတွက် studio လေးရှိပါတယ်ပြီးရင်ဒီ Instagram တက်တဲ့အတွက် studio လေးရှိတဲ့သူ Facebook အတွက်တည်တဲ့ creator studio ရှိရပါတော့ဒါပေါ့နော်အခုကျွန်တော်ပြောတဲ့ဥစ္စာပေါ့နော်ဟုတ်ကဲ့ကျွန်တော်များသောအဖြစ်တော့100မှာ 90% တော့ကျွန်တော် Facebook ပေါ့နော်ကျွန်တော်အဲ့ဒါဆိုကျွန်တော် Facebook တစ်ချက်နေမယ်နေပြီးဆိုကျွန်တော်ဒီမှာပေါ့နော်ဒီ icon လေးရှိပါတယ်ဒီ icon မှာကျွန်တော်ဒီ report payment icon ပေါ့နော်ဒီမှာကျွန်တော်တစ်ချက်အမှတ်ချင်မှာကျွန်တော်ဘယ်နေရာလေးမှာအမှားဖြစ်နေလဲဆိုတော့ကျွန်တော် screenshot ရိုက်မှာပေါ့နော်ကျွန်တော်ဒီမှာဆိုတစ်ချက်အမှတ်ချစ်လိုက်မယ်အမှတ်ချင်းဘယ်ပုံစံလာလဲကျွန်တော်တစ်ချက်တော့ကြည့်လိုက်ရအောင်ခဏဆောင်မှာ rolling ဖြစ်နေပါတယ်ကျွန်တော်ရဲ့ channel မှာခုမှလာရောက်ကြည့်ရှုလို့ဆိုရင်ကျွန်တော် channel လေးကို like လေးနဲ့ subscribe လေးလုပ်ပြီးကျွန်တော်တောင်းဆိုချင်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီ icon လေးပေါ်လိုက်ဒီလိုမျိုး icon လေးပေါ်တော့တကယ်လို့ကျွန်တော်တို့ဖြစ်နေတဲ့နေရာပြဿနာလေးကိုကျွန်တော်ဒီနားကဘေးလေးဆိုနှိပ်ပြီးမှပြီးရင်ဒီ အမှတ်လေးချိပြီးဒီ icon လေးကိုကျွန်တော်တို့ဒီ pop up ဆိုတာကို screenshot ရိုက်မှာပေါ့နော်ဒီ pop up လေးကိုကျွန်တော်တို့ဒါကျ pop up လို့ခေါ်လို့ပေါ့နော်ဒါဆိုကျွန်တော် screenshot ရိုက်မယ် screenshot ရိုက်ပြီးမှကျွန်တော်ဒီမှာupdate ဆိုတော့ရှိပါကျွန်တော်ဒီမှာ update လုပ်မယ် update လုပ်ပြီးကျွန်တော်ဒီကနေ send လုပ်လိုက်ပေါ့နော် message ပို့လိုက်မယ်အဲ့ဒါဆိုကျွန်တော်တို့ပြဿနာကိုကျွန်တော်တို့ဖြေရှင်းသွားလို့ရတာပေါ့နော်အနေနဲ့အများတော့100မှာ 99% တော့ဒီကနေပြဿနာဖြေရှင်းနိုင်တယ်လို့ဒီ Facebook creator update မှာကျွန်တော်တို့ရှင်းပြထားတာရှိပါတယ်အဲ့မှာကျွန်တော်တို့သွားမှဖက်ကြည့်လိုက်ခါမှာကျွန်တော်တို့ရှင်းပြထားတာရှိပါတယ်သူရဲ့ update မှာပေါ့နော်ဟုတ်ကဲ့ပြီးလို့ရှိရင်ဒါကြောင့်ကျွန်တော်တို့ desktop ရဲ့ computer ရဲ့မှာပဲကျွန်တော်တို့မြင်တွေ့လို့ရပါတယ်တကယ်ကျွန်တော်ဖုန်းနဲ့သွားမယ် iPad နဲ့သွားမယ်ဆိုရင်ကျွန်တော်တို့ဒီ Chrome browser ထဲမှာနော် Chrome browser နဲ့သွားမှလည်းကျွန်တော်ဒီ pop up icon လေးကိုကျွန်တော်တို့မှာဒီ pop up icon ကိုကျွန်တော်တို့တွေ့ရပါမယ်အဲ့ဒီတွေ့တဲ့ဥစ္စာမှာကျွန်တော်တို့ဒါကြီးလုပ်လို့ရမှာမယ်တကယ်တော့ဒီဖုန်းနဲ့ application ကကျွန်တော်သွားလို့မရပါဘူးဒီ Chrome browser နဲ့သွားပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ကျွန်တော်အားလုံးကိုကျေးဇူးတင်ပါတယ်